ခုကအမျိုးသမီးတွေကဘယ်လိုဖြစ်လဲဆိုတော့ artist တွေမှာမြန်မာပြည်မှာတော်တော်ရှားတယ်ယောက်ျားလေးနဲ့ရင်ပိုင်တန်းနိုင်တဲ့တတ်တူ artist အမျိုးသမီးလေးတွေမပေါ်သေးဘူးသူတို့ကျွန်တော်ကမွေးထုတ်ပေးခြင်းနဲ့ဒါကျွန်တော်ဆန္ဒပေါ့နော်ကျွန်တော်ကအနုပညာလိုပဲသဘောထားတော့ဘလို့ပဲပြင်ပမှာဖြစ်နေဖြစ်နေအနုပညာသမားကတော့ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့အနုပညာကိုတော့အကောင်းဆုံးပုံဖော်ရမှာပဲပေါ့နော်ဒါကျွန်တော်တို့ရဲ့တာဝန်ပဲဒါမှလည်းကျွန်တော်တို့အားပေးတဲ့ customer တွေညီကိုမောင်နှမတွေကကျွန်တော်တို့ယုံကြည်မှုရှိမယ်အခုတွေ့နေရတာတွေတော့အများကြီးပဲပေါ့နော်ဒီတင်တန်းတွေကတော့အဓိကတော့ဒီတင်တဲ့လူရဲ့ဟိုသူကဘလို့ပုံစံမျိုးနဲ့တင်တာလဲပြီးတော့ကျွန်တော်ကြတော့လက်တွေ့ online မှာကျွန်တော်တင်ပေးဖို့ကျွန်တော်ကအစနကိုရေကကျွန်တော်အစီအစဉ်မရှိဘူး။ဘာလို့လဲဆိုတော့ကျွန်တော်လူကိုယ်တိုင်တွေ့ပြီးတော့ဒီဘာမှမတက်တဲ့ glue ကိုပဲကျွန်တော်ကသင်ပေးရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မူဂျိုစားတက်တယ်လို့ပဲပေါ့နော်။ကလေးတွေရဲ့အနီးကပ်ပေါ့။အဝါလုံးကအစသင်ရတာပေါ့အခြေခံနဲ့။တချို့ဆိုတွေ့ရပါတယ်။ဟိုသင်တန်းဆင်းပြီးတာမကြဘူး။သင်တန်းပြန်ပေးမယ်။အဲကိုကဘယ်လောက်ထိအခြေခံကောင်းပြီးွားပြီလဲဆိုတာလေကိုကိုလိန်လို့မရဘူးပေါ့နော်။ဒီဟာတွေကအဲတကယ်ကိုအခြေခံပိုင်နိုင်တဲ့ဆရာဖြစ်ရလားအဲ့လိုမျိုးပေါ့ကျွန်တော်တို့ကြတော့ဒီမှာအခုလောလောဆယ်တော့မတင်ပေးသေးဘူးပေါ့နော်အဲဒီကိုဟိုအခုတင်ပေးနေတယ်ဆိုတာလည်းကိုနဲ့ဒီရင်ပတ်ချင်းတူတဲ့ဒီကလေးမိန်းကလေးပေါ့နော်ဒါအခုကမိန်းကလေးတီးသတ်လိုမျိုးဖြစ်နေတယ်အဲသူတို့နှစ်ယောက်ကိုပဲကျွန်တော်ကဒီပညာလိုချင်တယ်ပထမကလေးမဆိုကျွန်တော်ရှိမှတက်တူးထိုးရင်းနဲ့ဒီကျွန်တော်ကိုကမ်းလှမ်းတာပေါ့သမီးတစ်ချိန်ကြရင်ဒီတင်တန်းလေးတက်လို့ရှိရင်ဆရာလက်ခံပေးနိုင်မလားဆိုပြီးတော့အရင်လွန်ခဲ့တဲ့နှစ်တွေကကျွန်တော်ခရီးပေးခဲ့တာလေးရှိလို့ဒါကြောင့်မလို့ကျွန်တော်ကမကြော်ညာတဲ့တင်တန်းလေးတစ်ခုပေါ့နော်။ဟောအနီးကပ်တင်ပေးနေပါတယ်။ကျွန်တော်ကအဲတင်တန်းတွေကအခုကရက်တူတင်တန်းတွေပဲများတော့တကယ်တော့ကျွန်တော်ကတိတ်ဆိတ်တိုင်းမကြောက်ဘူး။ကျွန်တော်တင်ပြီဆိုလို့ရှိရင်ကျွန်တော်ကသူတို့တွေရဲ့ life time ကိုကျွန်တော်တာဝန်ယူပြီးတင်ပေးတာဖြစ်တယ်။ဒါပေမဲ့ကျွန်တော်ကတင်တန်းကြီးကိုလည်းကျွန်တော် life time မယူဘူး။ကျွန်တော်က2လစာ3လစာဒါမျိုးတတ်မှတ်ပြီးကျွန်တော်အတွက်တတ်တတ်တာသူတို့တင်ခွင့်ပေးတာဖြစ်တယ်။ဘာလို့ဆိုလူတယောက်ကဒီ2လ3လလောက်တင်လိုက်တာနဲ့သူကရှိဆက်နိုင်မလားမဆက်နိုင်မလားဆိုတော့လေကျွန်တော်ကအရင်ဆုံးကြည့်တာဒါကြောင့်မလို့ဒီတင်တန်းကြီးကိုလည်းကျွန်တော်အသက်သာဆုံးလုပ်ပေးတယ်ဒါပေမဲ့ကျွန်တော်ဘာမှမတတ်တဲ့သူဆိုရင်တော့ပူကြိုက်တာပေါ့နော်ဘာလို့ဆိုအခြေခံဟိုမဟုတ်တက်ပြီးသားသူတွေတော့ကျွန်တော်မတင်ကျင်တော့ဘူးဘာလို့ဆိုလုံးဝမသိသေးတဲ့လူငယ်တွေကိုကျွန်တော်တန်အောင်အာမခံနဲ့တင်ပေးပါမယ်လို့ဒီတက်တူးတင်တန်းပေါ့နော်ဘယ်မှာပဲတက်တက်ပေါ့ဘယ်သူရှိမှာပဲတက်တက်ပါတင်တန်းတွေကတော့အများကြီးပဲဘယ်မှာပဲတက်တက်တင်နိုင်လဲတက်တူအာတစ်လို့မဖြစ်နိုင်မဖြစ်နိုင်ဘူးเนาะတော်တော်များများကျွန်တော်တွေ့တယ်လေးလာကြည့်တယ်ဒါအဲတရားရာခိုင်နှုန်းပဲအကုန်လုံးမဖြစ်နိုင်ဘူးပေါ့အဲတကယ်လေးလာတဲ့လူကြိုးစားတဲ့လူတွေကြတော့လေဟိုပြောရမှာဆိုရင်ကဆရာထက်တောင်ပို့ပြီးတော့အဲဒီပို့ပြီးတော့လောက်ကောင်းတဲ့တပည့်တွေလည်းတွေ့ရပါတယ်အခုကအမျိုးသမီးတွေကဘယ်လိုဖြစ်လဲဆိုတော့အာတစ်တွေမှာမြန်မာပြည်မှာတော်တော်ရှားတယ်ကျွန်တော်ကသူတို့ဒီယောက်ျားလေးနဲ့ရင်ပိုင်တန်းနိုင်တဲ့တတ်တူအာတစ်အမျိုးသမီးလေးတွေမပေါ်သေးဘူးသူတို့ကျွန်တော်ကမွေးထုတ်ပေးခြင်းနဲ့ဒါကျွန်တော်ဆန္ဒပေါ့နော်ဒါသူတို့ကြိုးစားမှလည်းဖြစ်မှာပါပညာပိုင်းကတော့ကျွန်တော်ဘက်ကတရားရာခိုင်နှုန်းကျွန်တော်ဘက်ကအာမခံပါတယ်အခုလိုမျိုးဒီစိတ်ဝင်စားပြီးတော့ကိုကဒီဖန်တီးပေးခြင်းနဲ့အဲမိန်းကလေးအာတစ်တွေကိုလည်းကျွန်တော်ကဖိတ်ခေါ်ပါတယ်လို့မကြည်အခြေခံကမတက်လို့ရှင်တတ်တူရေးတာအများကြီးဖန်တီးလို့မရဂိတ်ဆုံးသွားပြီပြောရမှာဆိုရင်ပကြီးပညာတက်တဲ့ခါကျ creation တွေကအများကြီးပေါက်ဖွားလို့ရတယ်ဒါကြောင့်မဖြစ်မနေဘူးတင်ကိုတင်ရမယ်ပကြီးပညာမတက်ပဲနဲ့တတ်တူးသမားတီးတန့်တွေလည်းရှိပါတယ်ဒါပေမဲ့သူတို့လက်ရာတွေကအများကြီးပြောင်းလဲလာတာတိတ်မရှိဘူးဒီမှာတိုးတက်လာတဲ့ကလေးတွေဆိုအများကြီးတော်လာကြတယ်သူတို့တွေကဒီပကြီးပညာလေးတွေကိုလည်းသူတို့လေးလာလို့ကျွန်တော်မြင်တယ်သူတို့ပကြီးမတက်ဘူးဆိုရင်သူတို့ဒီအသက်ဝင်မှုတွေဒီဆောနာတက်ချာတို့တုံးတို့ဒီသူတို့ဘာမှနားမလဲဘူးဆိုရင်အသားသဘောမကွဲဘူးပေါ့နော်ဒီစပင်လေးတွေရေးတာဆိုရင်အဲနူးညံ့မှုမရှိဘူးတချို့ဆိုမုတ်ဆိတ်တွေရေးမယ်အဖိုးကြီးတွေပါဆိုအဲ့ဒါဆိုသူတို့ကမာကျော်မှုတွေဖြစ်နေတယ်နော်တချို့ဆိုမုတ်ဆိတ်တွေရေးရင်ကြီးနန်းကျိုးတွေလိုမျိုးဒါကျွန်တော်တို့ကသိတယ်ဒီသူကတက်ချာဆိုတော့ရင်ထဲကဖြစ်ပေါ်လာဒီခံစားမှုကမာတာပြော့တာကိုဒီနှလုံးသားကခွဲကြရတာအဲ့တော့ပကြီးပညာကအရေးပါတဲ့ကဏ္ဍမှာပါပါတယ်လို့ကျွန်တော်ရှေ့ဆက်ပြီးတော့ဒီသွားမဲ့ဒီအခုတင်တန်းအစ်စ်လေးကိုကျွန်တော်ဖွင့်ဖို့အစီအစဉ်ရှိပါတယ်ကျွန်တော်က
ဒီစီးပွားရေးဆန်ဆန်ကြီးဖြစ်မှာဟိုရမ်းရှောင်ပါလေဘာလို့လဲဆိုတော့ကျွန်တော်လက်ရှိတတူးထိုးနေလေကျွန်တော်ဝင်ဝင်နေကျွန်တော်ရှက်တည်နိုင်နေလေအော်ကျွန်တော်တင်နှန်းချေးတွေပါနေအဲကျွန်တော်ဆိုင်ကျွန်တော်အတွက်ကိုက်အောင်လုပ်မှာမဟုတ်ဘာလို့ကျွန်တော်အားပေါအောင်ပြောပြီးမှကျွန်တော်လည်းသူတို့ရှိရဒီထိုက်တဲ့တလောက်ပဲကျွန်တော်ယူမယ်ပြီးွားရင်တကယ်တက်ချင်တဲ့ကလေးတွေကိုကျွန်တော်ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့တန်းခွဲမှာကျွန်တော်ကျွန်တော်9ယောက်ထက်ကျွန်တော်ပုံမတင်ပေးနိုင်ဘူးဘာလို့လဲဆိုတော့တကယ်တက်စေချင်လို့ကျွန်တော်နောက်ထပ်လူအခြေအနေပုံမှာကြည့်ပြီးတော့ပဲကျွန်တော်ဒီတန်းခွဲတွေကျွန်တော်ဆက်လုပ်ပေးပါမယ်ဘာလို့ဆိုတော့တက်သမျှလူကိုကျွန်တော်ကတက်အောင်တင်ပေးမယ်ပြီးွားလို့ရှိရင်သူတို့ခံယူချက်ပေါ်ပေါ့နော်သူတို့ဘယ်လောက်ထိတက်လမ်းမလဲသူတို့လုံးဝ professional ဖြစ်ပဲအဆင့်ထိတွားခြင်းလဲကျွန်တော်တက်တွဲပြီးခေါ်သွားမယ်ပညာကုန်ပေးမယ်ပေါ့နော်ကျွန်တော်ဟိုသူတို့ယူနိုင်တဲ့လောက်ပေါ့ညီမဒီမှာတက်တူးထိုးတာလေအဲထိုးတော့ကြတော့ဟိုအားကြတာလည်းပါငငယ်လေးကလည်းဟိုကြိုက်တော့လေနောက်ပိုင်းကြတော့ဟိုငါလည်းသူတို့လိုမျိုးသူများကိုထိုးပြီးတက်တဲ့လူဖြစ်ချင်းလိုက်တာဆိုတော့စိတ်ပေါ့အဲ့စိတ်နဲ့ထိုးပြတာဆရာအရန်ပွင့်လင်းတယ်ပထမတစ်ခုကလေပြီးတော့ဟိုအရန်စေတနာကောင်းတယ်ပြီးတော့ဟိုတပည့်တွေကိုမပြင်းရဘူးပေါ့နော်တနေ့တနေ့ဟို तू ကစာဆိုရင်စာလိုကြီးတင်တာထဲဥမာပေါ့ဟိုစိတ်လည်းမညစ်ညူအောင်ဟာတာလေးလည်းပြောပေးတယ်နောက်တစ်ခုကကြတော့ဆရာအရင်စိတ်ရှိတယ်အဲ့အချက်ကြီးကြောင့်လေဟိုပို့ပြီးတော့တင်ကျင်တယ်ပြီးတော့ဟိုသူနဲ့ဆိုရင်ပြီးတော့လွတ်လွတ်လပ်ဖြစ်တယ်ပေါ့လွတ်လွတ်လပ်ဖြစ်တယ်ဆိုတော့ဆရာအရင်ထိမ့်ချုပ်ထားတာမျိုးမရှိဘူးဒါပဲလောက်ရမယ်ဒါပဲလောက်ရမယ်ဟိုမတက်ရင်လည်းအဲ့လိုအပြစ်ပြောရမျိုးမရှိဘူးမတက်လို့ရှိရင်လည်း तू နားလေထိရှင်းပြရတယ်တက်တဲ့အထိ तू တင်မေးရဟိုအဓိကတော့အဲ့အချက်တွေပေါ့အဲ့အကြောင်းပဲဆရာကိုရွေးချယ်ပြစ်ခဲ့တာပါဟုတ်ခတ်တယ်ကိုညီမဆိုလို့ရှိရင်ရှင်းပြရင်ဝါလုံးတောင်ဝိုင်းအောင်မစွဲတတ်ဘူးဘာမှမတက်ဘူးညီမဘာမှမသိဘူးအငဲရလေပကြီးဆိုဘာမှမတက်ဘူးပုံဆိုတာဥမာပေါ့နောက်ဆုံးဆရာကလိုင်းနေရစအရင်စကျင့်ရတယ်အဲ့လိုင်းဆွဲတာတွေကိုရက်တွေတော်တော်ပေးခဲ့ရတယ်ပေါ့နော်လိုင်းဆွဲတာတွေဟိုနောက်ပြီးသွားလို့ရှိရင်ဟိုရှိတ်ထဲတာတွေအဲ့ဒါတွေဆိုလို့ရှိရင်ဟိုလက်ရက်တွေရောအချိန်တွေရောအများကြီးပေးခဲ့ရတယ်အဲ့ဟာတွေအတွက်ပဲလေဟိုအဲ့ချိန်မှာဟိုပထမအဆုံးမှဟိုပုံလေးတစ်ပုံစဆွဲနိုင်တဲ့အချိန်မှာဟိုဖြစ်တဲ့ခံစားချက်ကတော့တော်တော်ကောင်းပါတယ်ဟိုဘောကမှာတစ်ခါမှဟိုပုံလှအောင်မဆွဲဘူးတဲ့ဘောကနေပြီးပေါ့နော်ဒီပုံတပုံကောင်းကောင်းဆွဲနိုင်နေဆိုရယ်ခံစားချက်ဖြစ်တဲ့အချိန်ကတော့အာညီမဘောကမှာအကောင်းဆုံးအချိန်ပဲပေါ့နော်အဓိကတော့ဟိုတင်တန်းတစ်ခုရွေးချယ်မယ်ဆိုလို့ရှိရင်ဟိုငါတကယ်ယုံကြည်မှုရှိတာဆိုတာရေးကြည့်ပါတယ်ဘာလို့ဆိုညီမတို့တင်တဲ့ဆရာကိုညီမတို့ကိုယ်တိုင်ယုံကြည်မှလည်းလေဟိုပို့ပြီးတော့လှုပ်ချင်တဲ့ kajian လေးဖြစ်တာပါအဲ့တော့ပို့ယူတင်တန်းကိုယုံကြည်တာအထက်ဘယ်လိုပြောမလဲဆရာကိုယုံကြည်တာပေါ့နော်ငါဒီဆရာနဲ့တင်ရင်တော့ငါရဲ့ခံစားချက်ကပို့ပြီးကောင်းလာမယ်ငါပို့ပြီးတက်လာမယ်ငါပို့ပြီးတော်လာမယ်ဆိုရခံစားချက်မျိုးဖြစ်တဲ့နေရာမျိုးမှာပဲရွေးချယ်တာပို့ကောင်းတယ်ပြီးတော့ညီမခုနပြောသူပေါ့နော်ဟိုတင်တဲ့ဖြစ်ဖြစ်ပါဖြစ်ဖြစ်ပေါ့အရာတစ်ခုကိုမငီးငွေပဲလုပ်နိုင်အောင်ကပို့ပြီးတော့အရေးကြီးပါတယ်ဘယ်ရမဆိုလေအဓိကဟိုကိုကျေပွန်ရှင်နဲ့ပေါ့နော်ဒီပညာတစ်ခုလေးလာစီးပူးလို့ရနိုင်မယ့်နေရာမျိုးမှာတင်မှာလို့ပဲအကြံပေးတယ်